Hello မင်္ဂလာပါ MITDC ရန်ကုန် YouTube channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးမယ့်သင်ခန်းစာကတော့ Adobe After Effects CC 2020ထဲမှာပေါ့နော်ကျွန်တော်တို့ဒီ text reveal ပေါ့နော် text reveal text နဲ့ပတ်သက်ပြီးတော့စာသားလေးတွေဘယ်လိုမျိုး animation လုပ်မလဲဆိုတဲ့သင်ခန်းစာလေးကိုဒီဗီဒီယိုသင်ခန်းစာဖိုင်လေးဒီမှာရှင်းပြပေးတော့မှာဖြစ်ပါတယ်ကဲဒါဆိုရင်ကျွန်တော်တို့လိုက်လို့ကြည့်အောင်ပေါ့နော်ကျွန်တော်တို့ရဲ့သင်ခန်းစာကိုမစတင်ခင်မှာ MITDC ရန်ကုန် Online University ရဲ့သင်ခန်းစာတွေကိုစင်စင်မပြတ်လေ့လာခြင်းနဲ့ဆိုရင်တော့ like and share လေးလုပ်ပေးပါအကယ်၍အခုမှအသင်ဟာကျွန်တော်တို့ရဲ့ MITDC ရန်ကုန် YouTube channel ကိုစပြီးတော့စတွေ့တဲ့လူဆိုရင်တော့ subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်ကိုဒီကနေစမယ်ပေါ့နော်ကဲဒါဆိုရင်တော့ Adobe After Effects CC ကို double click နှိပ်ပြီးတော့ကျွန်တော်တို့ဖွင့်ပါမယ် Adobe After Effects CC ဟာဆိုရင်ဖြင့်graphic တွေသုံးတယ်နောက်ပြီးတော့ဒီ CPU လေးသုံးတယ် RAM အားလေးသုံးတယ်ပေါ့နော်အဲ့ဒီကြောင့်မလို့ကျွန်တော်တို့ဒီ Adobe After Effects CC 2020ကိုစသုံးမယ်ဆိုရင်RAM အားကောင်းဖို့လိုပါတယ် CPU အားလေးကောင်းဖို့လိုပါတယ် CPU အားလေးကောင်းဖို့လိုပါတယ် RAM အားလေးကောင်းဖို့လိုပါတယ်နောက်ပြီးတော့ကျွန်တော်တို့ဒီနေရာမှာ RAM ဆိုရင်လည်း32လောက်ဖြစ်ရင်တော့ပိုကောင်းတာပေါ့နော် CPU ဆိုရင် i5 အနည်းဆုံးဖြစ်ရမှာဖြစ်ပါတယ်အဲ့ခါမှာကျွန်တော်တို့ Adobe After Effects ကိုကောင်းကောင်းသုံးစွဲလို့ရမှာဖြစ်ပါတယ် Windows အနေအချင်းဆိုရင်တော့ Windows 10ကတော့ပို့ပြီးတော့အဆင်ပြေတာပေါ့နော်ကဲဒါဆိုရင်နောက်ထပ်ကျွန်တော်တို့ရဲ့သင်ခန်းစာကိုစတင်မှာဖြစ်တဲ့အတွက်ဒီကျွန်တော် Adobe After Effects ကိုဖွင့်လိုက်တာပေါ့နော်ဖွင့်လိုက်လို့ရှိရင်ဒီနေရာမှာhandwriting effect လေးရှိတယ်အဲ့ဒီ handwriting effect ဆိုတဲ့ project ကိုယူလိုက်မယ် handwriting effect project ကိုနှိပ်လိုက်လို့ရှိရင်သူကကျွန်တော်တို့ဒီနေရာမှာဒီလိုမျိုး project လေးတစ်ခုကြားလာမယ်ပေါ့နော်ကဲဒါကတော့ကျွန်တော်အရင်သင်ခန်းစာတွေလုပ်ထားပေးတယ်ကျောင်းသူကျောင်းသားတွေကလည်းဒီသင်ခန်းစာကိုနားလည်လိမ့်မယ်လို့ထင်ပါတယ်ကဲဒါဆိုရင်ကျွန်တော်တို့ကအခုက text review နဲ့ပတ်သက်ပြီးတော့သင်ခန်းစာလေးကိုစတင်ပြီးတော့သင်ပေးတော့မှာဖြစ်ပါတယ်အဲ့ကြောင့်မို့ကျွန်တော်တို့ရဲ့အရင်ဆုံး conversation တစ်ခုအသေးယူမှာပေါ့နော် conversation ယူမှာဖြစ်တဲ့အတွက်ဒီနေရာလေးမှာcreate a new conversation ဆိုတာရှိပါတယ် create a new conversation ကိုတစ်ချက်နှိပ်ပါမယ် create a new conversation နှိပ်လိုက်တာနဲ့သူက conversation setting ပေါက်လေးကြားလာမယ်ဒီကနေပြီးတော့ယူလို့ရသလိုဒီအပေါ်မှာရှိတဲ့ file edit conversation ကိုလည်းနှိပ်လို့ရပါတယ် conversation ဆိုတဲ့နေရာမှာ new conversation ဆိုတာရှိပါတယ် keyboard ပေါ်ဆိုရင် shortcut အနေနဲ့ control N ကိုနှိပ်လို့ရပါတယ်ကဲဒါဆိုရင် conversation setting လေးရလာပြီအဲ့နေရာမှာကျွန်တော်တို့နာမည်ပေးပါမယ်text reveal ပေါ့နော်text reveal animation ဆိုပြီးတော့နာမည်ပေးပါမယ်text reveal animation ဆိုပြီးတော့နာမည်ပေးမယ်နာမည်ပေးပြီးတော့ဒီမှာကျွန်တော်တို့ setting ချိန်ထားတဲ့အတိုင်းပဲဒီ setting အတိုင်းပဲထားလိုက်မှာပေါ့နော် background ကိုလည်း black color ပဲထားပါမယ်ဒါဆိုရင် okay ပေးလို့ရပြီဖြစ်ပါတယ်ကဲဒါဆိုရင်ကျွန်တော်တို့ conversation တစ်ခုရလာပြီဆိုတော့ဒီ conversation မှာကျွန်တော်တို့စပြီးတော့မလုပ်မလဲဆိုရင်ဒီ rectangle tool လေးယူမယ်ပေါ့နော် rectangle tool လေးယူမယ် rectangle tool လေးနဲ့ကျွန်တော်တို့ shift တစ်ခုဆွဲမှာပေါ့နော်ဒါကနမူနာလေးလုပ်ပြတာဖြစ်ပါတယ်shift တစ်ခုဆွဲလိုက်မယ် shift တစ်ခုဆွဲလိုက်ပြီးရင်ကျွန်တော်တို့အဲ့နေရာမှာအဲ့ဒီ shift ကိုပဲကျွန်တော်ကမလုပ်မလဲဆိုရင်ဒီ mask တစ်ခုပြန်ပြီးတော့တည်ဆောက်မှာပေါ့နော် mask တစ်ခုတည်ဆောက်မယ်ဆိုတော့ဒီနေရာမှာ to create mask ဆိုပြီးတော့တစ်ခုရှိမယ်နောက်ပြီးတော့ဒီဘက်မှာဆိုရင်ဘာရှိမလဲဆိုရင် to create shape ဆိုပြီးတော့ရှိမယ်ပေါ့နော် automatic လာတာတော့ to create shapes ဆိုတာကတော့ဒီ shape တစ်ခုတည်ဆောက်ဖို့အတွက် tool လေးကိုရွေးထားတာဒီဘက်မှာပေါ့နော်နောက်တစ်ခုကဒါကြတော့ to create mask နော်to create mask ကျွန်တော်တို့က mask တစ်ခုပြန်လုံးမှာဖြစ်တဲ့အတွက်ဒီ shape ပေါ်မှာပဲ mask တစ်ခုတည်ဆောက်မှာဖြစ်တဲ့အတွက်ဒီဘက်ကိုတော့ပြရမှာဖြစ်ပါတယ်ဒါလေးကတော့အရင်အရေးကြီးပါတယ်ကဲဒါဆိုရင်တော့ဒီဘက်က function လေးတွေပျောက်သွားတယ်နော်ဒီဘက်မှာ function ရောက်မှာပဲသူက fade ကဘယ်လောက် stroke ကဘယ်လောက် fade ကပါ stroke ကပါဆိုပြီးတော့ထားလို့ရတာဖြစ်ပါတယ်ဒီဘက်မှာဆိုရင်ဒီ to create mask ကိုနှိပ်လိုက်တာနဲ့ဒီဘက်က function လေးတွေပျောက်တော့မှာဖြစ်ပါတယ်ကဲဒါဆိုရင်အခုကျွန်တော်တို့ကဒီနေရာမှာ mask လေးတစ်ခုတည်ဆောက်မယ်ပေါ့နော် mask လေးတစ်ခုတည်ဆောက်မယ်ဆိုတော့နည်းနည်းလောက်သူ့ကိုဖေးသေးလိုက်မယ်ပေါ့နော်တေးလေးလုပ်လိုက်မယ်ပြီးရင်ကျွန်တော်တို့ရဲ့ဒီနေရာလေးမှာဒီနေထားလေးပေါ့နော်ဒီနေထားလေးဆွဲလိုက်တယ်
နော်ဒီနေသားလေးဆွဲပြီးတော့နောက်ပိုင်းကျွန်တော်တို့ကဒီ rectangle sorry selection tool လေးကိုယူပါမယ် selection tool ကို shortcut အနေနဲ့ဆိုရင်တော့ keyboard ပေါ်က V ဆိုပြီးတော့နှိပ်လို့ရပါတယ် V ကိုနှိပ်လိုက်တာနဲ့သူကကျွန်တော်တို့တွေဒီဒါလေးကို animation လုပ်ဖို့အတွက်ပေါ့နော် animation လုပ်ဖို့အတွက်ရလာပြီဖြစ်ပါတယ်ကဲပြီးရင်သူ့ကိုကျွန်တော်တို့တွေဘာလုပ်လို့ရလဲဆိုရင်ဒီနေရာမှာဒီကောင်လေးနှိပ်မယ်ပြီးရင် keyboard ပေါ်ကM ကိုနှိပ်ပါမယ် M ဆိုရင်သူက M ကိုနှိပ်လိုက်တာနဲ့ mouse pad လေးကြားလာမှာဖြစ်ပါတယ် mouse pad ကြားလာလို့ရှိရင်ကျွန်တော်တို့တွေဒီ selection tool လေးနဲ့ပေါ့နော်အစားမှာဒီနေရာလေးမှာကြာတော့ကျွန်တော်တို့ကဘေးကိုကတ်ထားမယ် sorry အဲ့နေရာမှာကျွန်တော်ရွေးတဲ့အခါမှာ keyboard ပေါ်က shift key လေးနဲ့နှိပ်ပြီးတော့ကျွန်တော်တို့ဒီဒါလေးကို select မှတ်မယ် select မှတ်ပြီးတော့ဒီဘက်ကိုဘေးညာရွှေ့တဲ့အခါမှာ shift key လေးကိုနှိပ်ပြီးတော့ရွှေ့ပါ shift key လေးကိုနှိပ်ထားခြင်းအပြင်သူကဘာဖြစ်လဲဆိုရင်သူကဒီတဒန်းလေးသွားတာပေါ့နော်တဒန်းလေးသွားတယ်ကဲအဲ့လိုမျိုးဆိုရင်တော့ shift key လေးကိုနှိပ်ပြီးတော့ကျွန်တော်တို့ဒီဘက်ကိုဆွဲမယ်ချိန်ပြီးတော့ဆွဲမယ်ပေါ့နော်ဒီလိုမျိုးအနေထားလေးရလာပြီအဲ့နေရာမှာကျွန်တော်က mouse pad မှာဒီဘာနော် keeping တလုံးချမယ်ပြီးတော့သူ့ကို3 second လေးကိုတော့လိုက်တယ်3 second မှာကျွန်တော်ကဒီ3 second မဟုတ်1 second 1 second နဲ့ပဲသူ့ကိုဒီဒါလေးကိုကျွန်တော်တို့ animation နဲ့ပြင်ဖော်တာပေါ့နော်ဒီ line လေးကိုပြင်ဖော်တယ်ဒီ line တိုင်းလေးကိုပြန်ဖော်ပြီးတော့ကျွန်တော်ကဒီ mesh လေးကကျွန်တော်တို့အတွက်မလိုတော့ဘူးပေါ့နော်ဒီ mesh လေးကကျွန်တော်တို့အတွက်မလိုတော့ဘူးဆိုရင်ဒီနေရာလေးမှာ mesh toggle mesh and shape path visibility ဆိုတော့ဒီ mesh လေးတွေကိုကျွန်တော်တို့မြင်နေရတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်ဖြောက်ရှင်နေဆိုရင်ဒီနေရာလေးမှာဖြောက်ပေးရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့အဲ့ဒါလေးကပျောက်သွားပြီပေါ့နော်ကဲဒါဆိုရင်နောက်ထပ်တစ်ခုကကျွန်တော်တို့စာရေးမှာပေါ့နော်စာရေးမယ်ဆိုတော့ဒီ keyboard ပေါ်က control ရဲ့ T ရဲ့ကိုနှိပ်ပေးရမှာဖြစ်ပါတယ် control T ရဲ့နှိပ်ပြီးတော့ဒီနေရာလေးမှာအင်္ဂလိပ်လိုပဲရေးပါမယ် subscribe ပေါ့နော်စလုံး SUB SCRIB subscribe ဆိုပြီးတော့စာရေးလိုက်ပါမယ် subscribe ကဲပြီးရင် selection tool လေးယူပါတယ် selection tool လေးယူပြီးတော့ဒီနေရာလေးမှာကျွန်တော်တို့ကဒီလိုမျိုးပေါ်နေပြီဆိုရင်သူက release caps lock to refresh view release caps lock ဆို caps lock ကိုဖြုတ်လိုက်ပါဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် keyboard ပေါ်က caps lock ကိုနှိပ်လိုက်ပါကဲဒါဆိုရင်တော့ဒီစာသားလေးရလာမယ်သူ့ကို site ကိုသူ့ကိုနေပြီးတော့ site 150ထားမယ်ဆိုရင်ဒီနေရာမှာ site မှာ150လို့ရိုက်ထည့်ပေးရမှာဖြစ်ပါတယ်ရိုက်ထည့်ပေးမယ်ပြီးရင် enter လေးခောက်ပါ enter လေးခောက်လို့ရှိရင်ကျွန်တော်တို့ဒီနေရာလေးမှာဒီ subscribe လေးဟာသူနဲ့ quality အနေထားလေးရောက်နေပြီပေါ့နော်ကဲဒါဆိုရင်ဒီစာသားလေးကိုကျွန်တော်တို့က animation လေးလုပ်မယ်ဆိုပါတော့နော် animation လုပ်မယ်ဆိုတော့သူကိုဒီကနေပြီးတော့စမယ် shift layer ကိုလည်းသူဟာ keyboard ပေါ်က U ကိုနှိပ်ထားမယ် U ကိုနှိပ်ပြီးတော့ keeping လေးပေါ်ထားမယ် subscribe sorry အဲ့နေရာမှာ subscribe ဆိုတဲ့စာသားလေးကိုလည်းကျွန်တော်တို့ကဒီ1 second မှာပေါ့နော်ဒီ mesh လေးပေါ်တဲ့နေရာလောက်ကနည်းနည်းလေးကြော်လိုက်မယ်ပေါ့နော်နည်းနည်းလေးပေါ်လိုက်မယ်ပေါ့နော်ပြီးရင်သူ့ကို keyboard ပေါ်က P ကိုနှိပ်မယ် position နှိပ်ပါတယ် position နှိပ်ပြီးတော့သူ့ကို1 second ပေါ့နော်ဒီကောင်လေးကိုအပေါ်တက်မယ်ပေါ့နော်အပေါ်တက်တဲ့အခါမှာ keyboard ပေါ်က shift key လေးကိုနှိပ်ထားမှဖြစ်ပါတယ် shift key လေးကိုနှိပ်ထားရင်မှသူကတဒန်းလေးသွားမှဖြစ်ပါတယ်နော်ကဲဒါဆိုရင်တော့အခုဒီလိုမျိုး animation လေးရလာပြီplay ကြည့်ပါမယ် keyboard ပေါ်က space bar ကိုနှိပ်ရင်လေးရသလိုဒီနေရာမှာ play and stop ခလုတ်လေးကိုနှိပ်ရင်လေးရပါတယ်ဒီလိုမျိုးလောက်တာဖြစ်ပါတယ်နော်ကဲဒါဆိုရင်နောက်ထပ်ကျွန်တော်တို့ကဒီအနေထားလေးမှာဒီစာသားကိုမ position ဘူးနော်စာသားလေးကိုမ position ဘူးဆိုရင်ကျွန်တော်တို့က shift rectangle tool လေးနဲ့ shift တစ်ခုထပ်ဆွဲရမှာဖြစ်ပါတယ်shift တစ်ခုထပ်ဆွဲမှာဖြစ်တဲ့အတွက်ကျွန်တော်ကဒီအပေါ်ဆွဲလိုက်မှာပေါ့နော်အပေါ်ဆွဲလိုက်မယ်ဟောဒီနေရာမှာ shift လေးတစ်ခုဆွဲလိုက်ပြီဒါပေမဲ့ကျွန်တော်တို့က shift ဆွဲတာကဘာနဲ့တူလဲဆိုတော့အခုက shift မဟုတ်ဘဲနဲ့သူကဒီ subscribe layer မှာတွားပြီးတော့တက်ရောက်နေတယ်ပေါ့နော်တွားပြီးတော့တက်ရောက်နေတယ်အဲ့လိုမျိုးကျွန်တော်တို့ကမလိုချင်ဘူးနော်အဲ့လိုမျိုးမလိုချင်ဘူးဆိုတော့ဘယ်လိုလုပ်လို့ရနိုင်လဲကျွန်တော်တို့ကစဉ်းစားမယ်စဉ်းစားတဲ့အခါမှာဒါလေးတွေကိုအရင်ဆုံးပိတ်လိုက်မယ်ပိတ်ပြီးတော့အလွတ်ပေါ့နော်နေရာအလွတ်မှာချမယ်နေရာအလွတ်မှာတစ်ခေါက်ချပြီးတော့ကျွန်တော်တို့ shift တစ်ခုဆွဲမယ်ဒါဆိုရင် shift layer ရသွားနော် shift layer ရသွားပြီဆိုတော့ဒီနေရာမှာ shift layer မှာကျွန်တော်တို့သူ့ကိုမလုပ်မလဲဆိုရင်
ဒီနေရာမှာ to create mask နော်to create mask ဆိုတာသူက mask လမ်းကြောင်းပေးတာဒီဘက်မှာဆိုရင်သူက shift လေးလောက်တာကျွန်တော်တို့က shift ကိုယူမှာဖြစ်တဲ့အတွက်ပေါ့နော် shift ကိုယူမှာဖြစ်တဲ့အတွက်ဒီဘက်က star လေးကိုပဲရွေးထားတာဖြစ်ပါတယ် to create shift ကိုရွေးထားတာဖြစ်ပါတယ်ကဲဒါဆိုရင်အခုကျွန်တော်တို့တွေဒီနေရာမှာဘာလုံးမလဲဆိုရင် keyboard ပေါ်က F4 ကိုနှိပ်လို့ရပါတယ် F4 ကိုနှိပ်လို့ရှိရင်ဒီလိုမျိုးပေါ်လာလိမ့်မယ်ဒီ subscribe ဆိုတဲ့စာသားလေးမှာကျွန်တော်တို့ကalpha inverted math ဆိုပြီးတော့ရွေးပေးရမှာဖြစ်ပါတယ် alpha inverted math shift layer 2ဆိုပြီးတော့ရွေးပေးရမှာဖြစ်ပါတယ်ရွေးပေးမှဒါလျင်ကျွန်တော်တို့ဒီနေရာမှာမြင်တွေ့နေရတဲ့ shift လေးဟာပျောက်သွားမှာဖြစ်ပါတယ်ကဲဒါဆိုရင်ပျောက်သွားရင်အဲ shift လေးဟာပျောက်သွားပြီးတော့ဒီအောက်က shift layer ကိုပဲကျွန်တော်တို့ပေါ်ထားပေးမှာဖြစ်ပါတယ်အဲ့နေရာမှာကျွန်တော်ကဒီနေရာဒါလေးကိုလည်းမမြင်စေချင်ဘူးဆိုရင်တော့ဒီနေရာမှာဖြောက်ထားပေးလို့ရပါတယ်ကဲဒါဆိုရင်ကျွန်တော်တို့ဒီလိုမျိုးလာမယ်ပလေးကြည့်မယ်ဒီလိုမျိုးအတန်းလေးလာမယ်ပြီးတော့စာလေးကထွက်လာမယ်နော်ဒီလိုမျိုးလောက်တာဖြစ်ပါတယ်လွယ်လွယ်ကူပါတယ် simple ရိုးလေးရိုးချင်းပါတယ်နော်ကဲဒါဆိုရင်တော့ကျွန်တော်တို့အဲ့လိုမျိုးပေါ့နော်ကဲနောက်ထပ်တစ်ခုကကျွန်တော်တို့ဒီအောက်က shift လေးကိုဒီ shift layer ကိုအတိုးချောလေးလုပ်ရှင်တယ်အတိုးချောလေးလုပ်ရှင်တယ်ဆိုရင်ဒီနေရာမှာအပြားဟာအကြီးဖြစ်နေတယ်အဲ့ဒါမျိုးအကြီးမလို့ခြင်းဘူးကျွန်တော်တို့ကဒီနည်းနည်းလေးသိမှာပေါ့နော်နည်းနည်းလေးသိမယ်ဆိုတော့ selection tool လေးကိုယူတယ် selection tool လေးကိုယူပြီးတော့ဒီနေရာလေးမှာသူကဘာလုပ်လို့ရလဲဆိုရင်အဲ့လိုမျိုးပေါ့နော်ဒီနေထားလဲကဲဒါဆိုရင်တော့အဆင်ပြေလားသူကကျွန်တော်တို့ပလေးကြည့်မယ်ပလေးမယ်အဲ့လိုမျိုးဒီပုံစံအတိုင်းကိုကျွန်တော်တို့ကအေးထင်းမှာဖန်တီးတာဖြစ်ပါတယ်နော်တော်တော်များများဇာတ်ကားတွေတော်တော်များများမှာလည်းဒီပုံစံအတိုင်းကိုတွေ့ရမှာဖြစ်ပါတယ်တော်တော်များများစာတန်းထိုးတဲ့နေရာမှာလည်းတော်တော်လေးကိုအသုံးပြုတာများပါတယ်ပြီးရင်ကျွန်တော်တို့ဒီကောင်လေးတွေကိုဒီနေထားလေးရလာပြီပေါ့နော်ဒီနေထားလေးရလာပြီဆိုတော့3 second ကိုကျွန်တော်ကြော်လိုက်တယ်ကြော်လိုက်ပြီးမှဒီကားကောင်လေးတွေကိုကျွန်တော်တို့ကမလိုချင်တော့ဘူးပေါ့နော်အဲ့ဆိုရင်ဒီနေရာမှာ control A ဆိုပြီးတော့ select မှတ်ပေးရမှာဖြစ်ပါတယ် control A ဆိုတာ all select ပေးတာကို control A လုပ်တယ်လို့ခေါ်ပါတယ်ပြီးရင်ဒီကနေပြီးတော့ကျွန်တော်တို့ကဒီတိုင်းဆွဲလာမယ်ဆွဲလာရင်မှဒီနေရာလေးမှာရောက်လို့ရှိရင်ရလိုက်မယ်ပြီးရင်အဲ့နေရာမှာကျွန်တော်တို့သူ့ကိုမလုပ်လို့ရသေးလဲဆိုရင်နောက်ထပ်ဒီ layer 3ခုကိုedit ကနေပြီးတော့ကျွန်တော်တို့ duplicate လုပ်ပါတယ် duplicate ဆိုတာ control D ပေါ့နော် keyboard ပေါ် shortcut အနေနဲ့ဆိုရင် control D အဲ့လိုဆိုရင် control D လုပ်လိုက်ခြင်းအပြင်သူကနေပြီးတော့ layer နောက်ထပ်3ခုထပ်ပေါ်သွား3ခုထပ်ပေါ်သွားတယ်ဆိုတော့ကျွန်တော်တို့အဲ့နေရာမှာအဲ့နေရာမှာကျွန်တော်တို့ကcontrol ရယ် gwen ပိတ်ရယ်ပေါ့နော်လေတောင် gwen ပိတ်ရယ်နဲ့အပေါ်တက်မယ်အပေါ်တက်ပြီးတော့ကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ keyboard ပေါ်ကလေတောင် gwen စားကိုနှိပ်လိုက်တယ်လေတောင် gwen စားကိုနှိပ်လိုက်တော့ဒီလိုပုံစံမျိုးဖြစ်တော့မယ်နောက်ထပ်တစ်ခုပေါ့နော်ကျွန်တော်ကဒီနေရာမှာဗလေးကြည့်မယ်ဒါဆိုရင်ဒီမှာ subscribe our channel ဒီနေရာမှာစာပြောင်းခြင်းတာပေါ့နော်စာပြောင်းမယ်ဆိုတော့ our channel ကိုဘယ်လိုပြောင်းလို့ရလဲဆိုရင် double click နှိပ်လို့ရပါတယ် double click နှိပ်ပြီးတော့ our channel ဆိုပြီးတော့နာမည်ပေးပါမယ် our channel our channel our channel ဆိုတဲ့ဟာလေးကို control A လုပ်ပါတယ် control A ဆို select မှတ်တာကိုပြောပါတယ်ဒီနေရာမှာကျွန်တော်က100လောက်ပဲထားပါမယ်ပြီးရင် enter ခောက်ပါတယ် enter ခောက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကပြန်ပြီးတော့ဒီနှစ်ခုကိုဗလေးကြည့်ပါမယ်ဒီလိုမျိုးတွေပေါ်လာပြီဆိုရင်ဒီလိုမျိုးဆိုရင်ဒီနေရာလေးမှာပေါ်လာတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်ကဗလေးကြည့်ပါမယ်ဒီမှာ subscribe our channel MITDC ဆိုပြီးတော့နောက်ထပ်ကျွန်တော်ကဒီနေရာလေးမှာshift လေးနဲ့ခံပြီးတော့ကျွန်တော်ကနှိပ်ပေးလိုက်ပါတယ်ဒီနေရာမှာကလေးတစ်ချက်ချမယ် shift key လေးကိုနှိပ်ပြီးတော့ဒီနေရာလေးမှာ layer 3ခုကို select မှတ်တယ် edit duplicate control D နှိပ်ပါတယ် control D နှိပ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကဒီအနောက်ကိုလာမယ်keyboard ပေါ်ကဆိုရင်တော့ gwen စားလေတောင် gwen စားကိုနှိပ်ပါတယ်လေတောင် gwen စားကိုနှိပ်ပြီးတော့ control ရယ် gwen ပိတ်ရယ်နဲ့အပေါ်တက်လိုက်ပါတယ် control ရယ် gwen ပိတ်ရယ်နဲ့အပေါ်တက်လိုက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကဒီနေရာမှာစာသားလေးကိုပြောင်းခြင်းတယ်MITDC control A MITDC ဆိုပြီးတော့နာမည်ပေးပါမယ် MITDC online ပေါ့နော် MITDC online လို့ပဲနာမည်ပေးလိုက်ပါမယ်
MITDC online control A ပြီးတော့အဲ့နေရာမှာ120sorry 120ဆိုရင်များသွားပြီ110ပေါ့နော်110ပြီးရင်အဲ့နေရာမှာကျွန်တော်တို့ကဘလောက်ပဲဆက်လို့ရပါတယ်keyboard ပေါ် space bar ကိုနှိပ်လို့ရသလို play တဲ့အခါမှာကြတော့ဒီနေရာမှာဒီနေရာလေးမှာကြတော့ play and stop button လေးရှိပါတယ်အဲ့ play and stop button လေးကိုတစ်ချက်နှိပ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့လည်း play တော့ဖြစ်ပါတယ်နော်ကဲဒါဆိုရင်အခုကျွန်တော်ဒါဒီသင်ခန်းစာကတော့နမူနာလေးတွေလုပ်ပြတာဖြစ်ပါတယ်နော်keyboard ပေါ် space bar ကိုပုတ်ပြီးတော့ကျွန်တော်တို့ play ကြည့်ပါမယ်နော်အဝါချင်းနဲ့ MITDC online ဆိုပြီးတော့ဗောနော်ဒါမျိုးလေးတွေစာတန်းထိုးတဲ့အခါမှာကျွန်တော်တို့တော်တော်လေးကိုအသုံးပြုတာများပါတယ်နော် line မှာလေးတော်တော်လေးကိုကြည်ပြင်းတာတွေတွေ့ရပါတယ်နော်အဲ့လိုမျိုးတွေဒါကတော့ after effect မှာလုပ်လို့ရတဲ့အချက်လေးတွေဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ရဲ့သင်ခန်းစာကိုသင်ခန်းချင်းတွေအနေနဲ့ကြိုက်နှစ်သက်မင်းလို့လည်းထင်ပါတယ်နားမလည်တာရှိရင်လည်း comment မှာလာပြီးတော့မေးနိုင်ပါတယ်ဒါဆိုရင်ကျွန်တော်တို့ရဲ့ YouTube channel ကနေတင်ဆက်ပေးနေတဲ့သင်ခန်းစာလေးတွေကိုစင်စက်မပြတ်လေ့လာခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ MITDC ရန်ကုန် online university ကို subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ကျွန်တော်တို့ရဲ့သင်ခန်းစာတွေကိုစင်စက်မပြတ်လို့လေ့လာခြင်းနဲ့ဆိုရင် like comment and share လေးဖြင့်အားပေးပြီးတော့လေ့လာနိုင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုသင်ခန်းစာဖိုင်လေးကပညာပေါင်းများစွာယူနိုင်ပါစေပေါ့နော်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြမယ်အားလုံး bye bye